ယာအာမင်ဝမ်းမြောက်စွာနဲ့ပြန်ထန်ရအောင်လို့ကျွန်တော်တို့ဒီလိုအတန်လေးတွေကြားတတ်တယ်နင်ကလေယုံကြည်ခြင်းမရှိဘူးအဲယုံကြည်ခြင်းရှိလို့ရှင်ရမှာပေါ့ဒီလိုအတန်လေးတွေကြားတတ်တယ်ဟုတ်တယ်မလားအေးကွာငါယုံကြည်ခြင်းမရှိလို့ဖြစ်သွားတာကွာဒီလိုလေးတွေပြောတတ်ကြတယ်စကားပြောတဲ့အခါတော့ဒီလိုပြောတာပေါ့အေးကွာငါယုံကြည်ခြင်းမရှိလိုက်လို့ဟာ तू ယုံကြည်ခြင်းမရှိအေးနော် तू ယုံကြည်အာဒီလိုပြောတတ်ကြတယ်ဒါပေမဲ့ဒီနေ့တကယ်တော့ born again ဖြစ်ပြီးယေရှုကိုကယ်တင်ရှင်ဖြစ်ယုံကြည်လက်ခံပြီးတဲ့သူကယုံကြည်ခြင်းရှိပြီးသားဖြစ်တယ်ဟေဘရဲ7မှာဗာပြောထားလဲဆိုတော့ဟေဘရဲဩဝါဒစာခန်းကြီး7အငယ်6မှာကျမ်းစာပြောတဲ့အရာလေးကြည့်အောင်ယုံကြည်ခြင်းမရှိရင်ဖယားသခင်ဤစိတ်တော်နဲ့မတွေ့နိုင်အကြောင်းမူကားဖယားသခင်အထံတော်သို့ချဉ်ကပ်တော်သူသည်ဖယားသခင်ရှိတော်မူသည်ကို၎င်းကိုတော်ကိုရှာတော်သူအားအကျိုးပေးတော်မူသည်ကို၎င်းယုံကြည်ရမည်တဲ့ဘာမရှိရင်ဖယားသခင်စိတ်တော်နဲ့မတွေ့ဘူးလေယုံကြည်ခြင်းမရှိရင်ဖယားစိတ်တော်နဲ့မတွေ့ဘူးဒါဆိုရင်ယုံကြည်ခြင်းရှိရင်ဖယားစိတ်တော်နဲ့တွေ့လားတွေ့တယ်ဒီနေ့ကိုယ့်ရဲ့အပြစ်တွေကိုယေရှုယူသွားပြီလောကတိုင်းမှာယူသွားပြီယေရှုပြုတဲ့ဂျေစုကြောင့်ကယ်တင်ခြင်းရပြီဖခင်ကိုယုံတယ်ဖခင်ကိုအပြစ်လွတ်ခြင်းအတွက်ယုံတယ်ကယ်တင်ခြင်းအတွက်ယုံတယ်ဒါပေမဲ့ဘာဖြစ်လဲဆိုတော့နေ့စဉ်အသက်တာမှာရှင်တဲ့အခါမှာအဲ့ဒီယုံကြည်ခြင်းနဲ့အခိုးခံရတယ်နော်ဖခင်ကိုယုံတဲ့အရာတွေယော့လာတယ်ဖခင်ကိုကိုးစားတာတွေယော့လာတယ်ဘယ်အရာတွေကယော့လာစေတလဲကြည့်ရအောင်လေနော်အဲ့ဒါလေးနည်းနည်းကြည့်ပြီးတော့မှဒါကြောင့်မို့ယုံကြည်ခြင်းပို့တိုးပွားဖို့လို့နောက်တနည်းပြောလို့ဖခင်ကိုပို့ယုံဖို့လို့ဘေးကလူကိုပြောလိုက်2024မှာပို့ပြီးယုံမယ်လို့ဖခင်ကိုယုံတာလေးပြည့်စုံသွားပြီလို့ပြောနိုင်တဲ့သူတယောက်မှမရှိဘူးပို့ပြီးယုံဖို့ယုံနေဖို့လိုအပ်တာဖြစ်တယ်။ဘာကြောင့်လဲဆိုတော့အဲ့ဒီကိုယ့်ရဲ့ယုံကြည်ခြင်းတွေကိုထိခိုက်မဲ့အရာတွေလောကမှာအများကြီးရှိနေတယ်။ကျွန်မရဲ့သူလေးနဲ့ကျွန်မအကူမိသားစုကပြီးခဲ့တဲ့ဒီဇင်ဘာလကစင်ကာပူလာလဲတယ်။ဒါသူလေးနှစ်ယောက်ကတစ်ယောက်က၄နှစ်ကျော်တစ်ယောက်က၂နှစ်ကျော်ဆိုတော့ဒီအရွယ်လေးတွေအတိလဲတိတတ်ပြီးအားလုံးလည်းမတိသေးဘူးပေါ့နော်။ဆိုတော့ကြည့်တော့လေကလေးနှစ်ယောက်ကဟောဘယ်နေရာမှာဖြစ်ဖြစ်ပျော်နေတာပဲ။ဘယ်နေရာရောက်ရောက်ကစားမယ်စားမယ်အဲစတိဖြစ်ပေါ့ဒါပဲတိတိတယ်လေဘာစိမ်ဘူးဘယ်သွားမယ်သွားမယ်ပေါ့လိုက်ခဲ့တာပဲအဲဘယ်နေရာရောက်ပြီးကစားမယ်ပေါ့ပြီးစားမယ်ပေါ့ဟောဆိုတော့သူတို့ကြည့်လိုက်တော့ဩစင်ကာပူမှာနေတော့လေပျော်ပျော်လေးပျော်တာပဲဩရန်ကုန်ပြန်ရတယ်ပြီးတော့မန္တလေးပြန်ရတယ်ရန်ကုန်ပြန်တော့လေရန်ကုန်ရောက်တော့လေပျော်နေတာပဲကစားနေတာပဲဟာအိမ်ပြန်ရောက်သွားလို့လေအိမ်မှာရောက်တော့လေကစားနေကြပြီတဲ့သူတို့ကတော့တဲ့ဘာမှလုပ်စရာမလိုလေစိတ်ပူစရာမလိုဘယ်မှာနေမလဲလဲစိတ်ပူစရာမလိုဘာကားစီးမလဲလဲစိတ်ပူစရာမလိုဘာစားမလဲစိတ်ပူစရာမိဘနှစ်ပါးရှိတယ်သူတို့လုံမှာပေါ့သူတို့အားလုံးတာဝန်ယူမယ်သူလေးအကြီးကလေးနဲ့နည်းကြော်ပြီးဆိုနေပူတည်တတ်တယ်အဲ့တော့စင်မွာရောက်တုန်းကတရက်သူတို့တက္ကစီစီးမယ်လို့လုပ်တဲ့အခါအဖေကဟိုဖက်လမ်းကူးတော့မဲ့ပုံဖြစ်တော့အမထအော်တာအဖေမသွားနဲ့တဲ့အဖေနဲ့အတူတူစီးမှာတဲ့အဖေမပိုင်အဲ့တခုပဲအဖေနဲ့အတူတူမဖြစ်မှာစိုးလို့ငိုတာအဲ့တော့ကျမတို့ကြည်ပြီးတော့မှကျန်းစာကဘာပြောလဲဆိုတော့သူငယ်ကဲ့သို့ယုံကြည်ခြင်းရှိပါကလေးဘာစိတ်ပူစရာမလိုမိဘတွေတောင်းဝင်ယူမှာပေါ့စားတာတောက်တာနေတာအကုန်လုံးအဲ့တော့စိတ်ချလက်ချကစားလို့ရစိတ်ချလက်ချအားရပါရ enjoy လုပ်လို့ရတယ်တခုပဲအဖေနဲ့ခွဲသွားမယ်ဆိုတော့မလိုချင်ဘူးယေရှုကဂတိပေးခဲ့တယ်ငါဒီတင့်ကိုမစွန့်တင့်ကိုပြည့်ပြည့်မထားကကဘာကုန်တိတအောင်တင်နဲ့အတူရှိမယ်ယေရှုကအတူရှိမယ်လို့ဂတိပေးထားခဲ့ပြီးပြီဒါပေမဲ့ဒီနေ့ယုံကြည်သူတွေဒီနေ့ born again တွေဘာဖြစ်တတ်တယ်လဲဆိုတော့စိုးရင်ခြင်းနဲ့ရောက်ရက်ခတ်နေမိတတ်တယ်ဟုတ်တယ်နော်ဆိုတော့ဖယောက်ယုံလားယုံတော့ယုံတယ်ဒါပေမဲ့ကဏ္ဍတိုင်းမှာမယုံဘူးဖြစ်နေပြန်တယ်အဖေကိုကိုးစားလားကိုတော့ကိုးစားတယ်ဒါပေမဲ့နေရအားလုံးမှာလည်းအပြည့်အဝမဟုတ်ပြန်ဘူးအဲ့တော့ဘယ်အရာတွေကကိုယ့်ရဲ့ယုံကြည်ခြင်းကိုခိုးယူတဲ့အရာလဲဒီနေ့မနက်ကလေတခုပဲလုပ်တယ်တခုအရေးကြီးဆုံးသူ့ရဲ့လှုပ်ဆောင်ခြင်းကယုံကြည်သူတွေအแทးကမယုံစေခြင်းဘူးအဲ့ဒီယုံကြည်ခြင်းကိုခိုးခြင်းတယ်တန်တရားတွေထည့်ပေးတယ်တန်တရားနဲ့ယုံကြည်ခြင်းအတူတူနေလို့မရဘူး by the way ယုံကြည်ခြင်းကလေ feeling မဟုတ်ဘူး hallelujahယုံကြည်ခြင်းကခံစားချက်နဲ့ဘာမှမဆိုင်ယုံကြည်ခြင်းဆိုတာဆုံးဖြတ်ချက်ကနေပေါ်လာတဲ့အရာဖြစ်တယ်။ဟာလေလုယ။ယေရှုကိုငါယုံမယ်ယေရှုနောက်လိုက်မယ်အဲ့ဒါယုံကြည်ခြင်းဖြစ်တယ်။အော်ဘာမှလည်းဖီးမလာအောင်ဖီးတွေပါလေဖီလင်းနဲ့ဖီလင်းနဲ့ဘာမှမဆိုင်ဘူးယုံကြည်ခြင်းကကိုယ့်ရဲ့ဆုံးဖြတ်ချက်ဟုတ်ပြီငါယေရှုကိုယုံမယ်ယေရှုနောက်လိုက်မယ်အဲ့ဒီဆုံးဖြတ်ချက်ကယုံကြည်ခြင်းဖြစ်တယ်။ဟာလေလုယ။ကိုယ်ခံစားတာဖြစ်ချင်မှဖြစ်မယ်
ကိုမခံစားရတာလည်းဖြစ်မယ်ကိုအာအယမ်းကိုအာပတ်ဝန်းကျင်ရဲ့အခြေအနေကြောင့် down ဖြစ် down feeling တွေခံစားနေရတာဖြစ်ကောင်းဖြစ်မယ်ဒါပေမဲ့ဖခင်ကိုယုံမယ်ဆိုတာသင်ရဲ့ရွေးချယ်ချက်ဖြစ်တယ် hallelujah အာမင်အဲ့တော့အဲ့ဒီယုံကြည်ခြင်းကိုတိုးပွားဖို့ဖခင်ကသင်ကယ်တင်ခြင်းရကြတဲ့ပေးပြီးသားအဲ့ဒီယုံကြည်ခြင်းဒါပေမဲ့ဖခင်ပေးတဲ့အရာအလုံးကိုတိုးပွားစေဖို့ဖခင်အလိုရှိတာဖြစ်တယ်။အဲ့ဒီယုံကြည်ခြင်းတွေညော့သွားဖို့မဟုတ်ဘူးတိုးဖို့ဖြစ်တယ်။ဒါပေမဲ့ယုံကြည်သူတွေမှာဘာဖြစ်လဲဆိုတော့တန်တရားတွေကိုမနက်ကထည့်ပေးတယ်။မှတ်မိလားပေသူကလေအာရေပေါ်မှာလမ်းလျှောက်ပြီးကျန်တဲ့တပည့်တော်တွေထက်စာလို့ရှိရင်ပေသူမစိုးဘူးနော်။ကျန်တဲ့တပည့်တော်တွေလေပေါ်မှာကြံခဲ့တာလေ။ तू ကယေရှုရေပေါ်မှာလမ်းလျှောက်တာတွေ့တဲ့အခါအယားအားရပြီး तू လည်းလျှောက်မယ်တဲ့။အဲ့တော့ရေပေါ်ရေထဲကိုလျှောက်လာတယ်လမ်းစားလျှောက်ပြီးဒါပေမဲ့ဘေးကလိုင်းတွေကြည့်လိုက်တော့ဟာငါတငါသေးกว่าရေချောင်းကောင်းကောင်းသိရမှာတငါငါများနေတာနှစ်ပေါင်းများစွာကြာပြီးရေပေါ်မှာလမ်းလျှောက်တာတခါမတွေ့ဘူးသူကိုယ်တိုင်ဆိုပိုဝေးရောတခါမလျှောက်ဘူးအဲ့တော့ဟာဒီလောက်လိုင်းထန်တာမြုပ်မှာစဉ်းစားလိုက်တာနဲ့ဘာဖြစ်သွားလဲပလုံးတန်တရားဝင်လာတယ်ယေရှုကဘာပြောလဲယုံကြည်အားနေတဲ့သူဘာကြောင့်တန်တရားဝင်ရတာလဲဒီနေ့ကိုအတ္တမှာတန်တရားဝင်ဖို့မယုံကြည်တဲ့စိတ်တွေဝင်ဖို့မနက်ကနီလာအမျိုးမျိုးနဲ့ထည့်ပေးတယ်ပဝင်းကျင်အတန်တွေနဲ့ထည့်ပေးတယ်လူရဲ့အတန်တွေနဲ့ထည့်ပေးတယ်အခြေတွေနဲ့ထည့်ပေးတယ်အဖြစ်အပျက်တွေနဲ့ထည့်ပေးတယ်ကိုယ့်ရဲ့အရင်ကအတွေ့အကြုံတွေဟုတ်လာပြီမထင်နဲ့အဲ့ဒါနဲ့ကိုယ့်ကိုတန်တရားထည့်ပေးတာလည်းဖြစ်နိုင်တယ်ဒါပေသူ့မှာဖြစ်တဲ့အရာဆိုတော့ယုံကြည်အားနည်းတဲ့သူတန်တရားကကိုယ့်ရဲ့ယုံကြည်ခြင်းတွေကိုယိုင်လဲစေတယ်ကိုယ့်ရဲ့ကိုဖခင်ကိုကိုးစားတဲ့အရာတွေယိုင်လဲစေတယ်အဖေတယောက်အနေနဲ့ကိုသားကိုကလေးကျမ်းမာတာပဲမြင်ချင်တာပေါ့အဲ့တော့ကလေးနေမကောင်းဖြစ်တော့ယေရှုကိုလာခေါ်တယ်လာခေါ်တော့ယေရှုကလည်းလိုက်တယ်ဗျလိုက်တယ်သူ့ရဲ့ဆုတောင်းခြင်းကိုနားညောင်းတယ်အဲ့တော့ဟုတ်ပြီနေကလေးကိုငါကျမ်းမာခြင်းပေးမယ်ယေရှုလိုက်ခဲ့တာဒါပေမဲ့လမ်းရောက်တော့အိမ်ကငယ်သားတယောက်ကလာပြောတယ်ခေါ်မနေနဲ့နေကလေးသေးပြီတဲ့အဲ့ဒါလာပြောချစ်ချစ်ယေရှုကပြောတယ်တန်တရားမဝင်တဲ့ယုံကြည်ခြင်းစိတ်တစ်ခုသာရှိစေလို့ဟာလေလုယာအာမင်ယေရှုတခါလေကိုဆုတောင်းတယ်ဆုတောင်းတော့ဒီလောက်ကြာပြီဘာကြောင့်အဖြေမရလဲတန်တရားတွေဝင်တယ်ကိုဖက်ကတာယုံကြည်ခြင်းရှိမယ်ဆိုရင်ဖခင်သခင်ပြင်ထားပေးတဲ့အရာကိုကိုလက်ရယူရမှာဖြစ်တယ်ဒီနေ့ကလေးသူငယ်တွေကိုကြည့်လိုက်တဲ့အခါမှာသူငယ်ကဲ့သို့ယုံကြည်ခြင်းအဖေပြင်ထားပေးပြီပဲဘာစားမလဲဘိုက်စားတဲ့အကြောင်းပဲပြောလိုက်တယ်ဘာစားမလဲစိတ်မပူဘူးအဖေရောအမေရောဘာသားဘာကြိုက်တယ်လဲအကုန်သိပြီးသားပြင်ထားပြီးသားစားဖို့ပဲလိုတယ်ဟာလေလုယာအေးမယ်ဒါပေမဲ့ဒုရီကြတော့လေအေးဘယ်လိုလုပ်မလဲကွာဒီအချိန်ကြီးอ่ะကွာစီးပွားကွာစသည်ဖြင့်အကုန်လုံးတန်တရားတွေဖြစ်တယ်ဖခင်ကသူ့ရဲ့သားသမီးအတွက်ပြင်ဆင်ထားပြီးသားသို့တော့ကိုယ့်အသက်တာအထဲမှာလက်ခံယူဖို့အတွက်ကဖခင်ကိုယုံဖို့လိုတယ်ဟာလေလုယာဖခင်ကိုယုံဖို့လိုတယ်အဲ့ဒီလိုမရဖို့အတွက်မနက်ကဘာလုပ်လဲတန်တရားထည့်ပေးတယ်နောက်တနည်းပြောရင်မယုံအောင်လုပ်တယ်တန်တရားတခုတည်းမဟုတ်ဘူးစိုးရိမ်တဲ့စိတ်တွေအာကျမ်းပိုက်ကလေးတခုဖတ်ခြင်းနဲ့ရှင်ယောဟန်အခန်းကြီး14အငယ်29မှာငြိမ်သက်ခြင်းကိုတင်တို့၌ငါထားခဲ့၏ငါ၏ငြိမ်သက်ခြင်းကိုတင်တို့အားငါပေး၏လောကီသားတို့ပေးတဲ့ကဲ့သို့ငါပေးသည်မဟုတ်တင်တို့စိတ်နှလုံးပူပန်ခြင်းစိုးရိမ်တုန်လှုပ်ခြင်းမရှိစေနဲ့တဲ့ကိုဖះကိုယုံပြီးယုံကြည်ခြင်းအားကြီးနေလားမကြီးနေဘူးလားဆိုတာနောက်တစ်ခုချိန်ချလို့ရတာတင်ငိမ့်သက်ခြင်းရှိလားဒါမှမဟုတ်တင်ရောက်ရက်ခတ်နေလားအပြင်ကငိမ့်တာမပြောတော့အထဲမှာရောက်ရက်ခတ်နေလားဒီနေ့တို့တွေကလေယေရှုမရှိနေဆိုတဲ့ဟာရှိခြင်းတယ်ယေရှုရှိပါဆိုတဲ့ဟာမရှိခြင်းယေရှုကယုံကြည်ခြင်းနဲ့သွားစေခြင်းနဲ့ဆက်ပါတိုးရည်တိုးရည်သူ့ကိုယုံစေခြင်းနဲ့ဒါပေမဲ့တို့တွေကဘာရှိလဲစိုးရင်ပူပန်စိတ်နှလုံးပူပန်စိုးရိမ်တုန်လှုပ်ဒီနေ့ယုံကြည်ခြင်းကိုခိုးယူတာစိတ်နှလုံးပူပန်ခြင်းနဲ့စိုးရိမ်တုန်လှုပ်ခြင်းဖြစ်တယ်ဘေးကလူကိုပြောလိုက်မစိုးရိမ်နဲ့ဟာလေအာမင်ယေရှုကရိုးရိုးလေးပဲစိတ်နှလုံးပူပန်ခြင်းစိုးရိမ်တုန်လှုပ်ခြင်းဘာဖြစ်လဲမရှိစေနဲ့ဘေးကလူကိုပြောလိုက်မရှိစေနဲ့လို့ဖျားလုတ်ပေးမှလားကိုလုတ်ရမှလားကိုယ်တော့ကျမကိုမဆပါနော်စိတ်မပူဖို့မဆပါနော်မဆမနေဘူးမဆပြီးသွားပြီစိတ်ပူတာအဲ့ထဲမှာပူကျင်နေတာနဲ့အဲ့ဒါကိုလို့တာကိုစိတ်နှလုံးပူပန်ခြင်းမရှိစေနဲ့ဘာလို့လဲကိုလို့ရမှာယေရှုကယုံကြည်ခြင်းနဲ့ပေးထားပြီးသားအလုံးလိုအပ်တာတွေလည်းပေးထားပြီးသားကိုကစိတ်ပူအောင်ဟိုလူအတန်နားထောင်လိုက်ဟိုလူစကားနားထောင်လိုက်အော်နော်အခုဒီမှာအဖေကယေရှုစီလာတယ်နောက်တနည်းပြောရင်ဆူတောင်းတယ်ဗောယေရှုကကြမ်းမာခြင်းပေးမယ်လာနေပြီဒါပေမဲ့သေသွားပြီဒါပေမဲ့ဆံဝစီကအတန်ကြားတယ်
ဟိုဟာတန်တရားတွေဝင်လာပြီဆိုရင်ချင်းတွေပူလာဝင်လာပြီဟာမက်ဒီကယ်ဖီးမှာတော့ဒီလိုပြောတယ်ဆေးလောကမှာတော့ဒီလိုကွယ်ဆေးပညာအရတော့ဒီလိုကွယ်တိတ်ကောင်းပါတယ်ဘုရားသခင်ယေရှုတော်ချီးမွမ်းတယ်ဆေးပညာတွေအတွက်ဒါပေမဲ့ဘုရားရဲ့စကားဟာဆရာဝင်စကားဆေးပညာစကားရဲ့အထက်မှာရှိနေပါစေ အဲ့ဒီလိုမရှိရင်သင်ဟာစိုးရိမ်ခြင်းပူပန်ခြင်းနဲ့သွားတဲ့အတွက်သင်ရဲ့ယုံကြည်ခြင်းဟာဖျားပြင်ထားပေးတဲ့အရာကိုရဖို့မလုံလောက်သေးဘူးအဲ့ဒီအစင်တိရအောင်သွားဖို့လိုတယ်အဲ့တော့ကိုမရှိစေနဲ့လို့ပြောထားတယ်အဖြစ်အပျက်တစ်ခုဖြစ်လာတယ်ကိုယောဂတစ်ခုခုရတယ်လို့ကြားတယ်ဒါမှမဟုတ်လို့ရှင်တစ်ခုခုအခက်အခဲကြုံတယ်ဒါမှမဟုတ်လို့ရှင်စီးပွားအခြေအနေတွေပတ်ဝန်းကျင်အခြေအနေတွေကိ
ထွက်မရှိနေစေနဲ့ယုံကြည်ခြင်းနဲ့စိုးရင်ပူပန်ခြင်းတွဲလို့မရဘူးတန်တရားနဲ့ယုံကြည်ခြင်းတွဲလို့မရဘူးတန်တရားရှိတဲ့နေရာမှာအဲ့ဒီနေရာမှာယုံမနေဘူးကွာကိုကဖရားကိုတန်တရားနဲ့နေတာတန်တရားနဲ့ကိုရောစီမသွားနေရအောင်ယုံခြင်းနဲ့သွားရအောင်ဟာလေလုယာအာမင်နော်အဲ့ဒါကြောင့်ဒါဆိုရင်အဲ့ဒီယုံကြည်ခြင်းပိုတိုးခြင်းနဲ့ကွာနော်တချို့ကခန္ဓာတိုင်းမှာမရှိဘူးတချို့ကလေဒီနေ့ဖရားရှိမှာကိုရက်တည်နိုင်တာယေရှုပြုတဲ့ယေရှုကြောင့်ကိုဖြောက်မှချင်မဟုတ်ဘူးဖယားစိတ်တော်နဲ့ကိုကိုတွေ့တာဘာကြောင့်လဲယေရှုရဲ့ဂျေစုကြောင့်ယေရှုရဲ့ဖြောက်မှချင်ကိုကိုရတဲ့အခါဖယားရဲ့စိတ်တော်နဲ့တွေ့တာဆိုယုံကြည်ခြင်းရှိပြီးသားအဲ့ဒါကိုတိုးပွားပြောပါအောင်တိုးပွားနေ့ယုံကြည်ခြင်းတိုးဖို့လိုတယ်လို့ဘေးကလူပြောလိုက်ပြောလိုက်အာမင်ဘာလို့လဲဆိုဖယားအကုန်ပြင်ထားပြီကွာဖယားအကုန်ပြင်ထားပြီဒီလောကရဲ့လောကဓာတ်ရှိတယ်ခက်ခဲခြင်းတွေရှိတယ်ယောဂဝေဒနာရှိတယ်ဒီလောကထဲမှာရှိတယ်အဲ့ဒီအလယ်မှာအောင်မြင်စွာနဲ့ဝမ်းမြောက်စွာနဲ့အမြဲတမ်းအောင်မြင်စွာနဲ့အသက်ရှင်ဖို့ကဖယားကိုကဏ္ဍတိုင်းမှာယုံဖို့လိုတယ်။တချို့ကကြတော့ပညာရေးဖယားကိုယုံတယ်။တချို့ကကြတော့အလုတ်ဖယားကိုယုံ။တချို့ကကြတော့ငွေကြေးဖယားကိုယုံတယ်။ဒါပေမဲ့ကျမ်းမာခြင်းထိလိုက်အလားဆက်ဆက်ထိမခံပဲအာငါတော့မရ။အဲဆိုတော့ကဏ္ဍတိုင်းမှာဖယားကိုယုံဖို့လိုတယ်။ဆုတောင်းယုံတက်တက်နဲ့ဒီယုံကြည်ခြင်းမတက်ဘူး။အာမင်။ချီးမွမ်းကိုးကွယ်ခြင်းတက်တက်နဲ့ယုံကြည်ခြင်းမတက်ဘူး။လို့တယ်ဒီနှစ်ခုလုံးအရေးကြီးတယ်ဆူတောင်းတာလည်းအရေးကြီးတယ်ချီမောင်းကိုကိုယ်တာလည်းအရန်လိုအပ်တယ်အဲ့တော့ဖယားကိုစင်တာထားတာဖယားကိုဖိုကပ်ထားလာသိလို့တယ်ဒါပေမဲ့အဲ့ဒါဘလောက်လှုပ်လှုပ်သိယုံကြည်ခြင်းတက်မှာမဟုတ်ဘူးဘာကြောင့်လဲဆိုတော့အစာမစားရင်အားမရှိသလိုပေါ့နော်သူတွေတခါတဲ့အာဟာရတွေတောက်ဗိုက်တာမင်တွေတောက်ဒါပေမဲ့အခြေခံဖြစ်တဲ့အစာစားဖို့လိုတယ်ဒီနေ့ပုံမှန်လေးလှုပ်ရှားနိုင်ဖို့နေ့တိုင်းပါစားလေသမင်းစားတယ်တဲ့တို့တွေအရှိတိုင်းတာသမင်းစားတဲ့လူတွေနော်အစာအဟာရလူတွေအစာစားတယ်ခန္ဓာအတွက်အစာစားတယ်လို့ပဲကိုယ်ဝိညာဉ်အသက်ရလာတဲ့အတွက်ဝိညာဉ်အတွက်အစာစားဖို့လိုတယ်ယုံကြည်ခြင်းဘယ်ရရမလဲဖခင်စကားတော်ကရတယ်အာမဿဲ4:4မှာယေရှုပြောတဲ့စကားလေးကိုကြည့်အောင်ယေရှုကိုစုံစမ်းလာတဲ့အခါမှာယေရှုကပြန်ဖြေတယ်ယေရှုကလည်းလူသည်မုန်အားဖြစ်တာအသက်ကိုမွေးရမည်မဟုတ်ဖခင်သခင်မိန်တော်မူသည်မြအားဖြင့်အသက်ကိုမွေးရမည်ကျမ်းစာလာသည်ဟုပြန်ပြောတော်မူ၏စာတန်ကစုံစမ်းတယ်ဗိုက်တွေအရန်စာနေပြီအစာချောင်ဆုတောင်းတာရက်40ရှိနေပြီယေရှုကလေအဲ့တော့ဗိုက်စာနေပြီပေါ့အဲ့တော့ဖခင်ပြင်ပေးတဲ့မုန်မဟုတ်ပဲစုံစမ်းခြင်းနော်မနက်ကိုခစားဖို့မနက်ကိုနေရာပေးဖို့အတွက်စုံစမ်းလာတယ်ယေရှုပြန်ပြောတယ်လူကမုတ်အားဖြစ်တာအသက်ရှင်တာမဟုတ်ဒီနေ့တင်သမင်းအားဖြစ်ပဲအသက်ရှင်နေတယ်တင်ခောက်ဆွဲအားဖြစ်ပဲအသက်ရှင်နေတယ်ကာယအစာပဲရှိသေးတယ်ဝိညာဉ်အစာမစားဘူးဖယားသခင်မိန်တော်မူသည်မြတ်အားဖြစ်အသက်ရှင်မယ်မိကိုလေးမေးခြင်း2024ရောက်လာပြီကွယ်တင်ရဲ့ဝိညာဉ်အသက်စားကြွေးလားမမှန်စားလားတရက်ဒီခန္ဓာကိုယ်ဗဒနတ်စားလဲ3နတ်ချွေ4နတ်ကျွတ်နနတ်ပါပဲတွေ့တာရှယ်ပဲเนาะကောင်းတယ်စားရင်စားတဲ့အတိုင်းနဲ့ဖြစ်တာပဲတွေ့ရပါတယ်เนาะတွေ့ရပါတယ်အိုင်းပြည့်ဖြိုးတွေ့ရတယ်တာလိုအပ်တယ်ဒါပေမဲ့အဲ့ဒါနဲ့ပဲအသက်ရှင်နေတယ်ဆိုရင်တင်လောကသားတွေနဲ့ပါထူမှာလဲဖခင်မိန်တော်မူသည်မြတ်နဲ့အသက်ရှင်ရမယ်စားဖို့လိုတယ်ဝိညာဉ်စားစားဖို့လိုတယ်ကျမ်းစာထဲကနဲ့ဖခင်ရဲ့စကားတော်ထဲကနဲ့တည့်ရဲ့ယုံကြည်ခြင်းရမှာဖြစ်တယ်အာမင်အဲ့တော့ငါဘာပဲဖြစ်ဖြစ်ကျန်းစာတအုပ်လုံးကိုဒီနှစ်ထဲမှာတော့ပြအောင်ဖတ်မယ်ငါတို့ဆဲဂရုကလည်းဖတ်တယ်ဘုရားကျောင်းကလည်းဖတ်နေတယ်ဆိုတော့ပြအောင်တော့ဖတ်မယ်နောက်ကျလို့ရတော့မဖြစ်ဘူးအဲ့ဒီစိတ်နဲ့ဖတ်တာမဟုတ်ငါအထဲအတွင်းလူငါရဲ့ဝိညာဉ်လူပုံမှန်ရှင်တန်ဖို့အတွက်ငါလိုတယ်ဘုရားစကားလိုတယ်အစာစားပါတမင်းနေစားတဲ့အခါလေးတချို့အနတ်တွေအရာရတာရှိတယ်နော်တချို့အနတ်တွေကဘိုက်ဝအောင်စားရတာလေ
เนาะไม่ผิดไม่หนีเลยฮะยาล้อได้อย่างเฉิงก็ไม่ชื่ออยู่だแม้ไม่ผิดปูงาซ่าได้เฉิงซ่าไอ้ลูกเฉิงนี่ชื่อเลยหุดมะล่ะนุกบัดดอและซ่าได้คาแล้วดีโลเวตะชู่ยะติยายะตาชื่อเลยตะแยมะยะตาไม่ชื่ออยู่สู่เนาะ something wrong ตะแยมะแล้วไม่ผัดฉินผัดฉินเนี่ยผัดยะดามะเนปี้อ๋องผัดยะเลยสู่ใต้ไม่หุดดีอูไอ้ล่ะสู่รู้ชินเนาะเปลี่ยนจี้อูเนาะเปลี่ยนจี้อูนัมเบอร์1ตินโกไรบอร์นอเกนผิดปีล่ะบอร์นอเกนผิดเดตูวิญญาณหลูก็เลยวิญญาณอสาซ่ามาบออเนซงอเนซงเนาะตะนิดแท้มา365ยะแท้มายะตอตอมะมะก็ตะคาเดซ่าลูกก้องเนราผิดยะมายะตอตอมะมะซ่าไม่ก้องมุผิดเนเลยสู่แล้วไม่หุดเปลี่ยนมุเนาะสรเอาวิญญาณอสาซ้าต้องเนี่ยตูริผิดอ่ะอ๋อลูกเอ้อตะชั่วก็เลยอย่าซ้าเดะลิจิงค้านี่ไม่หลุดเดะคาบาผิดเลยอสาอสาอสาเนเนปုံป่อเลยหุดมะล่ะหุดเอลูแลไม่ผิดเปลี่ยนมุสรนกบัดดอซ้าบาเนาะยุ่งจีจิงก็บาอาผิดผิดตะเลยสรดินกบัดดออาผิดไปผิดตาลิไอ้รนกบัดดอซ้าปุโลเลยวิญญาณหลูရှင်ตันมุซ้าปุโลเลยซ้าเบซ้าราเตะไม่กล้าဒီထဲမှာစင်ချင်အောင်မေ့ဖို့လဲလို့တယ်ဒီနှုတ်ထဲကလည်းပြောဖို့လို့တယ်ပြီးတော့လက်တွေ့အသက်တာမှာအသက်ရှင်ဖို့လဲလို့တယ်ဟာလေလုယအဲ့ဒါဘာနဲ့တူလဲဆိုတော့အစားလဲစားတဲ့ exercise တွေလုပ်တဲ့သူကလည်းအရန်ကြမ်းမာတန်ဆွမ်းတာလေနော်သူ့ကိုကြည့်လိုက်ရင်လန်းလန်းဆန်းဆန်းပဲတခါတည်းအစားများလို့မနိုင်တနိုင်လာတာမဟုတ်တော့ဘူးလေမဟုတ်တော့ဘူးနော်ဟုတ်တယ်မလားဟော Bible study တွေလုပ်ပါနုကဘတော်ဒီနားထောင်မှာအရှမ်းလို့တယ်ဘာကြောင့်လဲဆိုတော့နှစ်သက်ခန်းကြီးတစ်အငယ်သုံးမှာပြောထားတယ်တတလုံးနဲ့ဩဝါဒစာဒုတိယစာခန်းကြီးတစ်အငယ်သုံးမှာဖတ်ရအောင်ညီအကိုတို့တင်တို့ဤယုံကြည်ခြင်းဒီအလုံးတိုးပွား၍လူတိုင်းအသီးသီးတို့သည်အချင်းချင်းချစ်ချင်းမြတ်တာနဲ့ပြည့်စုံကြသည်ဖြစ်၍ငါတို့သည်ပြုတင်သည့်အတိုင်းတင်တို့ကြောင့်ဖျားသခင်ဤဂျေစုတော်ကိုအစင်မပြတ်ချီးမွမ်းကြ၏တဲ့တတလုံးနဲ့အသင်းတော်မှာရှိတဲ့ယုံကြည်သူတွေကိုညီအကိုတဲ့ရှင်ဘောလူကပြောလိုက်တယ်တင်တို့ဤယုံကြည်ခြင်းဒီအလုံးတိုးပွားတယ်ဘေးကလူကိုပြောလိုက်ယုံကြည်ခြင်းနဲ့ငါပြောမယ်နော်လို့သင်ရဲ့ယုံကြည်ခြင်းအလုံးတိုးပွားမယ်လို့ဟာလေလုယာအာမင်ပတ်စံတိုးပွားလို့ရှင့်အာမင်ကြီးကြီးထူးတယ်လေနော်ရာထူးရဲ့အတိုးပွားရင်လည်းသူထူးတယ်ဒါပေမဲ့အဲ့ထက်ပိုပြီးတော့မှအရေးကြီးတာယုံကြည်ခြင်းအလုံးတိုးပွားဖို့ဖြစ်တယ်ကျွန်မကိုကိုအတွက်လည်းဆူတောင်းတယ်ယုံကြည်သူများအတွက်ဆူတောင်းခြင်းက2024ထဲမှာ2024တာမကောက်လာမယ့်နှစ်ဒီမှာလည်းပဲယုံကြည်ခြင်းအလွန်တိုးပွားတော်သူများဖြစ်ပါစေလို့အာမင်ယုံကြည်ခြင်းအလွန်တိုးပွားတဲ့အခါမှာလေအသီးသီးအချစ်ချင်းမြတ်တာလည်းပြည့်စုံလာတယ်ယုံကြည်ခြင်းနဲ့ချစ်ချင်းမြတ်တာဓာတ်ရိုက်ဆက်တွေ့တာဖယောင်းမယုံတဲ့သူကမချစ်နိုင်ဘူးဖယောင်းယုံတဲ့သူကချစ်နိုင်တယ်သူကချစ်စရာမကောင်းလို့ပါချစ်စရာကောင်းလို့ချစ်ခိုင်းတာမဟုတ်ဘူးဖျားချစ်တဲ့သူမလို့ချစ်ခိုင်းတာ hallelujah အာမင်ဆိုတော့ယုံကြည်ခြင်းအလွန်အသိုးပွားခြင်းနဲ့ယောမ30 18ကပြောပြီးသားတို့ဖြစ်၍ယုံကြည်ခြင်းသည်ကြားနာခြင်းအဖြစ်ဖြစ်၏ကြားနာခြင်းသည်လည်းဖျားသခင်၏စကားတော်အဖြစ်ဖြစ်၏တို့တရားတစ်ခါလေးခွန်အားရတတ်တယ်ဖျားစကားတစ်ခုမှမပေါအောင်ဟာတဲ့ရည်စရာလေးတွေရှောက်ပြောပြီးတော့မှဟိုလူအကြောင်းပြောဒီလူရရခွန်အားရတယ်တို့ဖြစ်တယ်ဒါပေမဲ့ကျန်းစာဘာပြောလဲဆိုတော့ယုံကြည်ခြင်းဖြစ်စေတာကဖခင်ရဲ့စကားတော်အဖြစ်ပဲဖြစ်တယ်ဘယ်သူမှမပြောဘူးငါ့ကိုပြောတဲ့သူမရှိရင်ကျန်းစာဦးဖွင့်ဖတ်ဖတ်အတန်းကြဲကြဲဖတ်ပလိုက်ကျန်းနာခြင်းအဖြစ်ကိုရဲ့ဖခင်ရဲ့စကားကိုကိုကဖတ်နေတာကိုကြားသွားတော့အဲ့ဒါယုံကြည်ခြင်းဖြစ်မယ်ဟာလေလုယာအာမင်ဖခင်ရဲ့စကားတော်ကယုံကြည်ခြင်းကိုဖြစ်စေတယ်ပြောပါအဲ့ဒါကြောင့်ကျန်းစာအလွတ်ကျက်မဲ့ကျက်ပါသိကောင်းတယ်ဒါပေမဲ့ချက်ပြီးတော့မှဒီနားလေးမှပဲမထားနဲ့ဒီထဲရအောင်သွန်ဟာလေလုယာအာမင်တချို့ကနှုတ်ကလည်းပြတ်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 ဆိုပြီးရွတ်တတာဘုရားသခင်ဒီမိမိနဲ့တပါတိတော်တာတော်ကိုဆွတ်တော်မူတည်တယ်လို့ဟာဘာသာကတော့ရွတ်တာဟုတ်နေတာပဲဟေးနင်ဒီထဲကယုံလားယုံရင်အဲ့ဒီအတိုင်းအသက်ရှင်ရအောင်ဟာလေလုယာအာမင်ဆိုတော့အဲ့ဒီနှုတ်ကပတ်တော်ကကိုယ့်ရဲ့နှလုံးသားထဲမှာပြည့်နေပါစေကိုယ့်ရဲ့အုံနောက်ထဲမှာလည်းပြည့်နေပါစေစင်ချင်အောင်မေ့ခြင်းဟုတ်တယ်မလားအလွတ်ကျက်တာနဲ့ကျက်သူရွေးလို့ရက်နေရွတ်နေတာတစ်ခုတည်းနဲ့မရဘူးအဲ့ဒါလည်းအရေးကြီးတယ်အလွတ်ရွတ်ဆိုတာလည်းအရေးကြီးတယ်အဲ့ဒါတည်းမကောက်ကိုချင်းလို့ပစက်ကတော့နှုတ်ကပတ်တော်တွေရွတ်နေပြီးတော့မှအုံနောက်ကတော့ဒီကောင်ရမ်းဆိုးတာပဲဟာဒါလည်းမဟုတ်သေးဘူးဟုတ်တယ်မလားဟာငါလေးသူ့ကြောင့်ဖြစ်တာตุ๊จ่องก็อลุแท้มาคณะๆไอ้อันนั้นแหละไม่หุบได้เปลี่ยนมูเนาะไอ้တော့အတွေးစိတ်ကူးแท้มาစင်ချင်အောင်မေ့ချင်ပြောပါအောင်ဒုတွေကလည်းစင်ချင်အောင်မေ့တာတော့လုတ်တက်တယ်တိလားဟို Facebook မှာပြောထားတာဒါ तू ဘသူ့ကိုပြောတာပါလေဒီနေ့ကိုရီးယားကလည်းဘယ်ကိုရောက်ပြီပါလေဟဲနောက်ပြီးတော့မှ तू ငါ့ကိုပြောတာလေအဲ့ဒါဘာအသိပဲနဲ့ပြောတာပါလေအဲ့ဒါတွေရောက်ပြီးစင်ချင်နေတယ်အဲ့တော့ဘာဖြစ်လဲကိုအတက်တာแท้มาအနုလက္ခဏာတွေပဲများနေတယ်အလိုရတယ်ဟိုသူတပောက်မြူစုချင်းနေနဲ့များနေတယ်အဲ့လိုမဟုတ်ဘူးနှုတ်ကပတ်တော်ဟာအဖေဘလောက်ချက်တယ်လဲဟာလေလုယာဟိုကောင်းကင်အဖောင်ကောက်ရာချက်တာချက်ချက်တာယေရှုခရစ်တော်ပေးတဲ့ဂျေစုတော်ဘလောက်ကြွယ်ဝတယ်လဲအဲ့ဒါကိုစဉ်းစားစဉ်းစားရင်းနဲ့လူနာမရင်တော့မပျော်နေတာလေဒ
ီကောင်ရအစတုံကြီးဟာဝဝကြီးမနေရမနေရလဲပြောနေအလားငါ့ကိုပြုတဲ့ဂျေဆုတွေကြွယ်ဝလိုက်တာလူနာမရင်းနဲ့ငါတို့ဒူးထီတော့မှာပဲခါထီတော့ဘယ်နဲ့စဉ်းစားမလဲမစဉ်းစားဘူးဘာလို့လဲဆိုတော့လူနာမရင်းတော့အယူဖျားပေးတဲ့ကောင်းကြီးအရာကြွယ်ဝတာနော်ဂျေဆုတော်ရဲ့ကြွယ်ဝခြင်းစင်ချင်အောင်မနေပါဟာလေလုယာအုံနောက်ထဲမှာအဲ့ဒီအာနဲ့ပြည့်နေတာဖြစ်ပါစေဒါကြောင့်ဖတ်မယ်ကြားမယ်နားထောင်မယ်ပြီးတော့အုံနောက်ထဲမှာလည်းစင်ချင်အောင်မမယ်ဟာလေလုယာပြီးတော့နှုတ်ကလည်းပြောမယ်ပြီးတော့လက်ခြေတွေကလည်းလက်တွေလှုပ်ဆောင်မယ်အယံကိုမင်္ဂလာရှိတဲ့အတ္တတာဘာကြောင့်လဲဆိုတော့တာ၍ယုံတဲ့အတ္တတာတာ၍ကြီးတဲ့အမှုကိုမြင်မဲ့အတ္တတာဖြစ်တယ်ကိုအာအာတင်ရလောက်အတိုင်းထက်အလွန်โอ้พญาทခင်จม้าต๊องน่ะดะหลอกเลยเว้ยกูรอไปด่าดะหลอกជីบาล่ะบาผิดโหลเลยบียอเมชั่วพญาทခင်อกลงเปลี่ยนปีทัวบีดูทินน่ะลิพญาเนี่ยนบันลงอยากอุ้มเลยลูกทินน่ะอ๋อพญาทခင်กูรอหลบบ่อูกูรอมาซะบ่อูพญาหลบไปบีพญาก็ตุตาทมิริโกฉิล้นลูกอกลงเปลี่ยนทาไปเด้จม้าជីတဲ့အခါမှာမိဘတွေလीမိဘတွေพญาจ้องตั้วมั้ยဆိုแล้วพญาจ้องมาเอ้พญาจ้องมาဒီနေ့บาจ้วยมาเลยเด้เออบาดาดาดาจ้วยเมบ่ลิเอ้อล่ะสุยกะลีซ้าพู่อึดเปลี่ยนแค่ได้มั้ยกะลีอ่ะเฮ้บาจ้วยมาแล้วลาไม่มีมิบะอกงเปลี่ยนไปตัวดาอะกองเกอภากะติน2024มาติมะกาวชิเสร็จแม้นิดปองมะสว่ามาจုံแม้อะหยากูจูติบิเปลี่ยนเส้นไปปี้ดาဖြစ်တယ်พะยากูยုံเมสุโกอัตตะแท้มาဖြစ်ล่ะกันดาท้ายมายုံยาติจ้ํามาเยอั่วยုံยาติยงวยจี้อั่วยုံยาอลุอั่วยုံยาอนาคตอั่วยုံยาปัญญายี้อั่วยုံยา relationship อั่วยုံยาอ๋อโหโอวีไม่ผิดไหนเนาะพะยาตัดไหนน่ะဖြစ်တယ်โอ้ขออาริยะก็พะยาก้องจี้ไปပါซิดาแลหลูดาเวเนาะดาแลหลูดาเบ้อเฉยอิทธิโกยะยုံจี้จินโตปွားเนี่ยมั้ยเลยสอตบตัน3 5เนี่ย6มาไอ้อิเซนที่พะยาเนาะทารัพยาโกสิทธิ์ณลงอจุ้มแม่โกซาหลอโกญานโกอมีไม่ปุเนตวาลีเยยาไนทารัพยาโกเม็ดหมอกปุหลอตุปุลีตีอีลันคีโรโกเป้เปลี่ยนหนอมูมีพะยาโกบลาอธิโกซามั้ยสิทธิ์ณลงอจุ้มแม่โกซาเป้อะยาเป้ผิดๆเตเตจี้ๆอะยายามาสิทธิ์ณลงอจุ้มแม่เนบดูบาเปียวๆอฉิอณีบาเปียวๆอผิดเป็ดดิบาเปียวๆงาอจุ้มแม่พะยาโกไอ้อิเซทที่တို့တွေသွားရမှာဖြစ်တယ်ညစ်တိုင်းညစ်တိုင်းသိုးသွားရလိမ့်မယ်ဟာလေလုယာအာမင်အခြေအနေတွေဘာဖြစ်နေပါစေ။အိုးဟောဘာယောဂါတွေများတယ်ဟောစီးပွားဒီလိုနောက်ဆုံးဒါတွေကရှိနေမှာပဲလောကကြီးထဲမှာပို့ကောင်းဖို့ကမရှိဘူးသို့တော်ဖယားသားသမီးကမယုံကြည်တဲ့သူနဲ့ခြားနာရမယ်လေသာသနာပလူတွေနဲ့မတူရဘူးလေအဲ့ဒီအတွက်အဖေကပြင်ဆင်ပေးပြီးသားဒါပေမဲ့ကိုကယုံဖို့တော့လိုတာပေါ့ဟာလေလုယာဒါကြောင့်ကိုပန်းတိုင်ထားရအောင်ကိုအသက်တာအတွက်ပန်းတိုင်ထားရအောင်ငါရဲ့ယုံကြည်ခြင်းကိုငါတိုးပွားစေမယ်ဟာလေလုယာရှင်ပေါလုကတတလုံးနဲ့အသင်းတော်မှာရှိတဲ့ယုံကြည်သူတွေအတွက်ကျေးဇူးတော်ချီးမွမ်းတယ်သင်တို့ဤယုံကြည်ခြင်းနဲ့အလုံးတိုးပွားတယ်2024အခက်အခဲမရှိဘူးလို့မပြောဒီရှေ့ရှောက်အခက်အခဲမရှိဘူးမပြောအကြက်အသက်မရှိဘူးလို့မပြောအဲ့ဒါတွေအားလုံးကကိုရဲ့ယုံကြည်ခြင်းတိုးပွားကြောင်းတက်တည်ပဲဖြစ်ပါစေပဲအချင်းနေလေကိစ္စမရှိဘူးဖယားကိုယုံနေရင်ဖယားသခင်ကကို့အသက်တာမှာသူပြင်ထားတဲ့အရာကိုရရှိအောင်ပေးပြီးသားဒါပေမဲ့ယုံတော့မှယူလို့ရမှာဟာလေလုယအတူတူကမတက်ရရအောင်ဝမ်းမြောက်လာရေပို့ယုံလာရေကို့ဘေးကလူပြောလိုက်အောင်ပို့ယုံရအောင်လို့ตา၍ယုံကြည်မဲ့နှစ်ဖြစ်ပါစေလို့နေ့တိုင်းနေ့တိုင်းကိုကိုကိုအားပေးရအောင်မနေ့ရက်ထက်ကဒီနေ့ဖခင်ကိုပူယုံမယ်ဖခင်ကိုပူကိုးစားမယ်စိတ်နှလုံးအကျုံးမဲ့ကိုးစားတယ်စိတ်နှလုံးအကျုံးမဲ့ကိုးစားရင်လည်းဟိုအတန်ကလာပြီတိလားဟာလောကရဲ့အတန်ကလာပြီဟောခက်တယ်နော်ဟာစသည်ဖြင့်နာတယ်နော်စသည်ဖြင့်လောကအတန်လာတဲ့အခါမှာဒီနားမှာတန်တရားလေးတွေဝင်သွားတယ်ပြန်သွားရအောင်ဖခင်စီဖခင်စကားစီပဲပြန်သွားမယ်ဖခင်တတ်နိုင်တာဖြစ်တယ်အတူတူကဆုတောင်းစကားရဟာလေလုယာဖခင်ရှင်ကိုရောယေရှုတင်နေကိုရောကိုရောကတန်နိုင်တဲ့ဖရားဖြစ်တယ်ကျွန်တော်တို့ကိုယုံကြည်ခြင်းပေးတဲ့ဖရားအဲ့ဒီယုံကြည်ခြင်းကိုတိုးပွားအောင်ပြုစုပေးနိုင်တဲ့ဖရားကိုရဲ့နာမတော်ကိုထူပဲချီးမွမ်းပါတယ်ကိုရောကျွန်တော်တို့ယုံကြည်ခြင်းတွေကိုတိုးပွားစေပါကိုရောကိုပိုယုံသက်စေပါကိုရောနေ့တိုင်းနေ့တိုင်းပိုယုံတဲ့အသက်တာတွေဖြစ်စေပါကိုရောအဖေကအလုံးပြင်ထားပြီးပြီအဖေကိုသွားပြီးတော့မှတစ်ချိန်လုံးပူဇော်ပြီးတော့မှတစ်ချိန်လုံးအိုးအဖေကဘာလို့သူ့ကိုကောင်းကြီးပေးတာလဲငါကောင်းကြီးမပေးတာလဲဆိုတဲ့အတွေ့တွေဝင်စရာအကြောင်းလုံးဝမရှိဘူးအဖေကအလုံးအတွက်ပြင်ထားပေးတယ်ကျွန်တော်ပို့ယုံရင်ကျွန်တော်အတွက်ဖြစ်ပါတယ်ဒါကြောင့်ကိုရောကိုပို့ယုံနိုင်တဲ့အသက်တာများဖြစ်ပါစေယေရှုခရစ်တော်၏နာမ၌ဆုတောင်းပါ၏အာမင်